ဟန်ကဘလန်ကာကိုလူမပေးခဲ့ပါဘူးသူကတက်ကြလို့တဲ့စိန်နဲ့သူ့ရဲ့အဖင်းထန်ဆုံးတက်ကွက်ကိုထုတ်တုံးလိုက်ပါတယ်ဒါပေမဲ့ယောဂီရဲ့စူးသလိုဘလန်ကာရဲ့ဝမ်ပိုက်ထဲကကလေးကသူမသူတေးစင်နေတဲ့အချက်ကိုကာကွယ်ပေးလိုက်ပါတယ်တခဏချင်းမှပဲလီရုထဲမှာပန်းပွင့်ဖတ်တီပြည့်ဖာခဲ့တယ်ဖာဟန်ကပန်းပွင့်ဖတ်တီကြားကနေမမွေးသေးတဲ့ကလေးရဲ့နှလုံးခုန်တန်းကိုကြားလိုက်ပြီးအံ့အားသင့်စွာနဲ့မောက်ကြည့်မိပါတယ်ဘလန်ကာရဲ့ဝမ်ပိုက်ထဲကကလေးကတခြားသူမဟုတ်ပဲလူဘီကိုဆင်းသက်လာတဲ့စာပေကျယ်ပွင့်နတ်မင်းဖြစ်နေတာပါဖာဟန်ကဒီအမှန်တရားကိုလက်မခံနိုင်ဖြစ်နေပါတယ်တစ်ဖက်မှာလည်းဆူဆန်ကဘလန်ကာကိုကယ်တင်ဖို့အတွက်သူ့ရဲ့အသက်ဆွမ်းအားတွေကိုကုံဆုံးအောင်သုံးခဲ့ပါတယ်ဒါကြောင့်ဖာဟန်ကဆူဆန်ကိုကယ်တင်ဖို့အတွက်ကျင်ရှင်းကျောင်းတော်ကိုခေါ်သွားဖို့ဆုံးဖြတ်လိုက်တယ်။နောက်ပိုင်းမှာတော့ဘလန်ကာနဲ့ဆူဆန်တို့ရဲ့ကလေးလေးကိုမွေးဖခဲ့ပြီးဗာရာကလည်းကလေးလေးနဲ့အတူစော့ကစားပေးခဲ့ပါတယ်။ညီမအညောက်ကလေးကိုအတူတူပြုစုပြိုးတောင်ရင်းနဲ့ဖျော်ရွှင်စရာကောင်းတဲ့အချိန်တွေကိုဖြတ်တန်းခဲ့ကြတယ်။ကလေးလေးကလည်းဝဝကတုံးရဲ့အညံကိုချစ်ဖို့ကောင်းနေတာပါ။ဒါပေမဲ့ဘလန်ကာကတော့သူမရဲ့ခင်မင်းကိုလွှမ်းနေတော့မှာပဲ။သူမသူ့ကိုပြန်ရှာတွေ့ဖို့တောင်းတနေခဲ့တယ်။တရားမှာတော့ဗာဒါအပြင်ကပြန်လာတဲ့အခါသူမရဲ့အမဖြောက်နေတာကိုတွေ့လိုက်ရတယ်။သူမအရန်ကိုထိတ်လန့်သွားခဲ့ပြီမယ်။နောက်ဆုံးမှာတော့တရားပေါ်မှာသူမအမကိုပြန်တွေ့ခဲ့ပါတယ်။ဘလန်ကာကဆူဆန်ကိုရှာဖို့အတွက်ကျင်ရှင်းကျောင်းတော်ကိုတယောက်ထက်သွားဖို့ပြင်းနေတာပါ။ဒါနဲ့ပဲဗာဒါကလည်းသူမအမနဲ့အတူခရီးဆက်ဖို့ဆုံးဖြတ်လိုက်ပါတော့တယ်။